တနေ့ဤနေ့တတခုကဆော်လီလူကဆီလိုခေါ်စဘတစီခုပတူလတစီခေါ်ပူစီဝဲတောက်လတတတဲလအတောဖလာထပါနေတို့ဘာနော်တမီပါတောက်ခုတူလတတတိညာထပါတော့တဟဲဖလာထပါနေတို့ဘာနော်တမီပါလောတောက်ပွတီတကောခလက်တဲ့တဲတလဲမေဦးတဲတော့တကပေါ်အကိအကောပဖလာတဲဖလာထပွဲပါခါယွာမုခုဘောမှုအကေတမနီတမီလဲမေဦးတဲအတကပေါ်နေလဲပလဲလဲပစဲဒီလီနေပွားတူလဲတတ်လော့အပူအနေဒီလဲစကတော့ခေကာခကနေနေလားဒီသောလဲဘွားကတိဖီမာတတ်တော့ထိကေတလဲတက်ခိကလာတော့ဒီသောကတိဟာပတိကွေတက်ခော့ဘတ်တို့ဝဲတိတဖနေလားဘွားတိတဖဒါလဲတိညာနာပွေဝဲလဲဘခာတက်ပေါ်အကေဒီသောအတပဖလာတော့နော့သာကိုညာပူယွာတခိလာတမေတတ်တော့တာရေတဝနေလားဒီလဲလီစီတပ်ဒရဆုရခုစီတဲ့စပခွေပူလဲတက်ပေါ်ကလာနေပကတိဘတ်တက်ပေါ်လားစီဘဝဲနေလားဒါဖဲလီစီတပ်ဒရအစရတကယ်တစီခွေစေဖို့တကယ်ရဲ့အပူနကလူကထာနေမေမေဦးဒတဖလလယခော့အောဒေါတကပေါ်တဖလလယကလေအောလောယွာတကပေါ်နေမပူဖလေပါလပတတဲ့ပါဟိုပတိလေကေတလတမေတတဒတကေတဝအကလေဖောက်ခုနေလောယွာတဝနေတမေထဲလမကပေါ်ထပတအိုမူတမေဘဒမေစစ်ကမပွဲနေကေပနော့တာလတကပေါ်တတ်သူဖီတာဖီဒေါတမှုတခုနေလောဖဲတာခရဆိုစသူဝဲမေဦးဒအကေအောလအကေဟိကေတာဒိုလအပလက်ဘောတိတဖာကတိအိုမူဝဲလခရိယတာမေတတော်တော့တဲ့တကွီအတကပေါ်အပူဒီလက်ဒီလက်နေလားဒီနေဆက်တကပေါ်ဒွတိကေတာလဲတခိကလာတော့တာလဲပတိဘဝဲသေဝဲတိတဖာပကတိဘကေစခိစခိပလပလောကိုနေလားတတတော့ခရိယတကပေါ်နေဒီကပေါ်ထော့တာလဲဘွတ်ဆုနာဖုတိတဖာသူ့အတာပေါ်တော့မာကေတာလဲပကတိတိနေကေတာလဲမူခုအဘောအမှုအနော်နော်နေလားတတတော့ပတ္တမခိဘွာအတ္တမဤကမေခရိယတကပေါ်တတတော့ဘွတ်အငါတိတဖာကတိတိနေကေတတခုကဆော့အတ္တမေတတော်တော့ကတိပူဖလဲဝဲလဲတတဲ့ပါတတကနာခုပါအတခိကလာနေတကေတော့ဘွတိတကောခလက်သိသေမောပကတိအိုမူလဲယွာတမေတတော်တခိတလာတော့တရီတဝါပုနေတကေတတတော့လဲတနီဤခရိပဖလာဟိပလော့ထကေပဝဲဖဲလီလူကဆီရဟောစပုစ်တစင်နွေပူဒါစီဝဲတောက်မူတောက်ခုတူလဲတသိညာထပါတော့တဟဲဖလာထပါနေတို့ဘနော်တမီပါဘာစာပွဲတဲ့တဖပကလဲဆဲလဲပကပခုတူတလဲပွားငါအိုလဲပတပကစာပူတော့လဲယွာအိုစစ်ကော့နေလားတလိပစော့တတမီလဲအကာတိခပမေလဲတမထွဲလဲပတကမတတဲ့ပါကလဲတော့လူလာအတဂရတဝါလဲသိမညောနီဝဲတဲ့တဖမေတာလဲတလဲပတိညာတလိတဲ့တဖအတပေါ်ထွဲတဲ့တဖနေလားဒေါ်တလိပစော့တလဲပွားငါတော့မေတာလဲယွာအိုတလဲကမအတာဒီလဲဘာသာဖဲတာတတမီလလယွာတိတိညာဝဲခက်လက်နေလားအီမေတတပလီအတုကတဲ့တော့တတုဖွီတာဖွီလဲပွာလဲအိုလဲယွာအလကပေါ်အပူတော့ပွာလဲအခုတိနေယွာအတမေတာတော့နေလားပွာလဲအတုကနယွာတော့မဝဲတိနေအတော်သိတဖာကတော်နိဘတာအာအာကောကောလဲအမေဝဲတက်ကုသေးတက်ကွာထွဲတမှုတခုတော့တဆုရနေလားတပွက်ခက်လက်တဲ့မေပတိညာလီလဲတတုဖွီတာဖွီတော့တတပလီလဲပို့အိုမူလဲယွာအတကပေါ်ပူနေလျာယွာပက္စားနပစ်ခေပွဲခေါပလိုလဲတကပေါ်အတမေတတော့နေလားမပွဲနေဘသူပတာလဲနတကပေါ်တမေတတော့တော့မပူဖလဲပွားလဲပတတဲ့ဘတခိကလာနေတကေတဘလူတမလား